คือส้มยันน้ำเยอะเปล่าเลยได้แล้วชนโดยเองโอ้จีจีแม่โอ้โอ้အမြရောကဘာโอเคကျွန်တော်တို့အခုဒီရေကတာတက်သေးလေးကျွန်တော်နာမည်မသိဘူးကျွန်တော်ပြီးမှပဲအရင်ပြီးမသိဘူးဒီကတာတက်သေးလေးမှာဘောတော့ကျွန်တော်နာမည်ချင်းကိုစော2နံပါတ်အဲအာကျွန်တော်ပြီးဟာဒီရောက်ပါတော့တော်တာညာလာညာလာဖြစ်ပါတယ်အရန်ကိုခလေချက်လို့ဒီလိုစီလို့ကိုလိုပါမောလုံနာရက်ဒီမှာတော့ကျင်းတော်ရဲ့ပေါ်ဓာရီနဲ့သူလာများတာပေါ့နော်တကယ်သူပဲသူရန်ကောင်းတယ်ရန်နမစေချင်းတို့ချိုးလိုက်ဒီမှာလာများနေကြတယ်ပြောတယ်ဒီမှာမတွေ့ရအောင်နော်ဒီမှာဆိုတော့အကြိုင်အဘွားမောတွေကိုကြည့်စီဖို့ပေါ့နော်ကျွန်တော်တို့ဒီခါလေးတော့မျိုးပြင်ပါအာစေလလလစေဖမ်းဖြေခြင်းအားလည်းစိတ်ကိုကူတာခြင်းတမျိုးပဲဖြစ်တယ်လို့အရန်ကိုအာပြင်ခြင်းတွေကိုလည်းခါကြစိတ်ရပြင်ပန်းနေတဲ့အချိန်တွေမှာဆိုရင်အမျိုးပန်းဖြေခီးထွက်ရင်းနဲ့ငါများတာတော့ကိုကြိုက်ကြိုက်တက်ရဝါဒနာပေါ့နော်ဒီကိုလောလောရတဲ့ဆိုတာကိုပြောခြင်းပါတယ်ရန်ကိုတရရန်ကိုလာတယ်ပေါ့နော်ဒီမှာဆိုရင်ဒီမှာဆိုရင်ရေကတာရှိတယ်Thank you.